ကျမကမအမေရိကန်ကိုရောက်တာနှစ်နှစ်နေပါရှိတော့မယ်အဲ့နှစ်နှစ်နေပါတော့အတွင်းမှာကျမကိုယ့်အကူနေတာများတယ်ကိုယ့်လိုကိုယ်လိုပြီးကိုယ့်အကူအိမ်ထဲမှာအနေများတာပေါ့ကိုတနေ့ကပြင်ထွက်တဲ့အချိန်မှာကျမအမပမာတယောက်နဲ့တွေ့တွေ့ရပမာမျိုးသမီးတယောက်နဲ့တွေ့တွေ့ရတွေ့တဲ့အချိန်မှာသူကတွေ့တွေ့ဆိုအမတ်တမိန်လမ်းမှာတွေ့တာပေါ့နော် ตัวจม้าบะมาแม้นติบาเลยดาใบแม้จม้าแลมัดตัดท่าတော့จม้าก็တော့ไม่ติดอูอ่ะไอ้เฉยมาตัวจม้าบาดิตินไปตัวแลสรแล้วอเมริกาหยุดแล้วบลาจักไปเลยบะมานี่ล่ะแลบาลุ่ลุ่แลบลูพาสปอร์ตเนี่ยลาล่ะแลบลูမျိုးบีซ่าเนี่ยဒီมาနေတာแลบลูနေထိုင်권เนี่ยဒီมาနေတာเนี่ยดาเฟิร์สไทม์တွေ့တယ်မိမတယောက်เนาะ ကိုနေပထမဆုံးအကြိမ်တွေ့ရအမျိုးသမီးတယောက်ကကျမမေးတာဆိုတော့မေးခွန်းပေါင်းမြောက်များစွာကိုကျမဖြေနိုင်တဲ့လောက်တော့ဖြေပေးလိုက်တာပေါ့နော်ဒါဗီမဲ့ကျမသူ့ကိုပြန်မေးတဲ့အချိန်မှာသူဟာတစ်ခုမှမဖြေဘူးငါမေးတာကြတော့မဖြေသေးဘူးသူမေးတာကြတော့ငါတစ်ခေါက်မကြံအကုန်ပြန်ဖြေရတယ်ဘလို့ပါလိမ့်ပေါ့တော်တော်လေးတော့ထူးဆန်းဖြစ်သွား ကျမအမေရိကန်ရောက်တဲ့အချိန်မှာလဲကျမနေတာနယူးယောက်မှာပဲနေလိုက်တာပေါ့เนาะကျမရဲ့တခြားစတိတ်တွေမှာတော့ကျမရဲ့အသည့်မိတ်ဆွေတွေတော့ရှိတာပေါ့เนาะနယူးယောက်မှာလဲရှိပါတယ်ဒါပေမဲ့လဲကျမကဟိုအပြင်အသိမထွက်ဘူးပေါ့เนาะဒီယောဂါတွေအချိန်တွေကလည်းရှိတယ်ကိုလိုအပ်ရင်လိုအပ်သလိုထွက်တာမျိုးတွေတော့လဲရှိတာပေါ့လေဒါပေမဲ့အဲ့လိုမျိုးလေဟန်းနောက်လောက်တာမျိုးတွေတကယ်ချင်းနေနဲ့ဟိုသွားတွေသွား
တွေ့တယ်အဲ့ဗမာအမျိုးသမီးတယောက်ကကျမကိုဗမာမန်းတိတဲ့အချိန်မှာ तू မေးတဲ့မေးခွန်းပေါင်းမြောင်များစွာကိုကျမတခုမှမကြံဖြေရတယ်သူ့ကိုမေးတဲ့အချိန်မှာ तू ကတခုမှမဖြေဘူးဘာဖြစ်လို့လဲပေါ့နော်ကျမအထူးဆန်းကြီးဖြစ်ပြီအဲ့မှာကျမတော်တော်သဘောပေါက်သွားတယ်ပေါက်သွားတော့ဩလို့ငါဒီကိုရောက်တဲ့အချိန်မှာငါ့ကိုအတိမိတ်ဆွေတချို့ကဖုန်းထဲမှာဖုန်းပြောပြတဲ့အချိန်မှာစကားပြောတယ်ပေါ့ဒီနိုင်ငံရောက်ရင်တဲ့ဗမာတွေနဲ့မပေါင်းနဲ့တဲ့ဘာဖြစ်လို့ဗာလိတ်ပေါ့ပထမတော့ကျမစဉ်းစားရတယ်ဘာငါ့ကိုဘာလို့ဗမာတွေနဲ့မပေါင်းနဲ့လို့ဘာလို့ပြောတာလဲမသိဘူးပေါ့သူတို့ကြုံဘူးခဲ့တဲ့ဗမာတချို့တချို့ကသူတို့ပညာပြသွားတာတွေသူတို့ခံလိုက်ရလို့ပေါ့နော်အဲ့လိုမျိုးတွေခံလိုက်ရတဲ့အခါကျတော့သူတို့ကကြောက်ပြီးတော့ဗမာတွေနဲ့မပေါင်းနဲ့ဆိုပြီးကျမကိုပိတ်ပြောလိုက်တာအဲ့ဒါကျမကဗမာနဲ့မပေါင်းနဲ့ဆိုတဲ့စကားရဲ့အဓိပ္ပာယ်နားမလည်ဘူးဟဲ့ဗမာဖြစ်ပြီးဗမာနဲ့မပေါင်းနဲ့ဆိုတော့ဘာသဘောလဲပေါ့ဆိုပြီးစဉ်းစားနေတယ်နားလည်သွားတာတချို့ကဩဗမာတိုင်းမဟုတ်ပေမဲ့လေဒီနိုင်ငံကိုရောက်နေတဲ့ဗမာတိုင်းကဒီလိုအကျင့်စရိုက်မျိုးရှိတာမျိုးမဟုတ်ပေမဲ့လည်းတချို့တလေမှာရှိနေတဲ့အကျင့်စရိုက်တွေကိုအဲ့လိုကြုံဘူးတော့သူတို့ကကြောက်ပြီးတော့ကျမကိုဗမာကြီးနဲ့မပေါင်းနဲ့ဆိုပြီးပြောတယ်။ကိုမကြုံလို့မစုံလို့ဒါမပေါင်းတာမျိုးရှိခြင်းရှိမယ်။ဒါပေမဲ့တကူတကကြီးမမာဗမာကြီးနဲ့မပေါင်းနဲ့ဆိုတဲ့စိတ်မျိုးကြီးထားပြီးမပေါင်းတာမျိုးတော့လို့မရှိပါဘူး။ဒါပေမဲ့မပေါင်းနဲ့ဗမာကြီးနဲ့သွားမပတ်သက်နဲ့မဆက်ဆံနဲ့အဲ့လိုမျိုးတွေကျမကိုတင်မေးတယ်ပေါ့နော်။သိမေးတော့ကျမကတော့ပထမတော့နားမလဲဘူး။အော်ဒါပေမဲ့အဲ့နေ့မှာအဲ့အမျိုးသမီးနဲ့တွေ့လိုက်တဲ့အချိန်မှာကျမတော်တော်သဘောပေါက်သွားတာ။အနေချင်းသဘောပေါက်တာပေါ့တော်တော်တော်မဟုတ်သေးပါဘူး။တချို့တဝက်လေးသဘောပေါက်သွားတာပေါ့မဖြစ်စလောက်လေးသဘောပေါက်သွားတာပေါ့နော်။ဘာလဲဆိုတော့သူတို့ကမေးမယ်လူတယောက်ကိုတွေ့ရင်နေပါလို့လဲဗမာနေလဲဘာကြောင့်ဒီလိုလာတာလဲဘာနဲ့အဲဘလိုဗီဇာမျိုးနဲ့လာတာလဲဘလိုမျိုးဘလိုပြောမလဲ။နေက green color citizen လားဒါမှမဟုတ်work permit နဲ့လာလား student နဲ့လာလား student visa နဲ့လား business visa လား all stop နေတာပဲသူတို့မေးတယ်ပေါ့နော်အဲ့လိုမေးတဲ့အချိန်မှာလဲကိုကနေဖြေနိုင်ဖြေဖို့မဖြေနိုင်လည်းမဖြေဘူးပေါ့ဒါပေမဲ့ကျမတော့တဘာဝကြကြလေးပဲသူမေးတာလေးတွေအကုန်လုံးကိုကတော့ရိုးရိုးသားသားလေးဟိုဖြေလိုက်တယ်ပေါ့နော်အမှန်တိုင်းလေးတွေဖြေတာပေါ့သူကျမကိုပြောတာပါလဲဆိုတော့ sushi လိတ်ရင်းနဲ့တလောက်ဦးတဲ့6,000-6,500လောက်ရတယ်တဲ့ဒေါ်လာပေါ့နော်ဒေါ်လာတလား6,000-6,500လောက်ရတယ်တဲ့ဆိုတော့အော်ဟလာဗောကိုလည်းမသိဘူးလေနော်အဲ့တော့သူကဆူရှီလိတ်ရင်နဲ့အင်္ဂလိပ်စကားလည်းပြောစရာမလိုဘူးတဲ့ကိုလုပ်တဲ့လုပ်ငန်းကလုပ်ရည်ကံရင်ကျွမ်းကျင်လို့ရှိရင်ဗောနော်ဟိုအလုပ်ဖြစ်တယ်ဗောအဲ့တော့ဘယ်လိုပြောမလဲစကားအင်္ဂလိပ်စကားတက်စရာလည်းမလိုဘူးဗောအဲ့တော့တဲ့အဆင်ပြေတယ်ဗောသူကအဲ့တော့ဟိုသွားလုပ်ပါလားဗောအဲ့လိုပြောซูชิตั้วหลุดกว่าล่ะဆိုတော့จม่าบาหลุดอ่ะแล้วไม่ติดอ่ะซูชิเล็ดတယ်လို့တော့ပြောတာပဲจม่าတော့တစ်ခါမှတော့မလုပ်ဘူးလीเนาะจม่าလည်းဒီရောက်กระเดะอ่ะကိုလုတ်ကိုလုတ်เสียရှိရဲ့လုတ်တွေပဲကိုလုတ်တာလीเนาะဟိုသူများစီมาတော့အဲ့လိုตั้วလုတ်လုတ်တာမျိုးတစ်ခါမှတော့မလုပ်ဘူးသေးဘူးလीเนาะကိုလုတ်ကိုလုတ်တာကိုအလုတ်ကိုလုတ်တာဖြစ်တဲ့အတွက်ကိုအဲ့လိုအပြင်มาตั้วပြီးအလုတ်လုတ်တာမျိုးတွေကိုจม่าမကြွန်းသိလည်းမသိ
ตัวเราเนี่ยโซลูชั่นเนี่ยนายเลยไม่ได้อูป่ะเนาะตัวพวกเจอน้าถองไล่ตาป่ะนี่နိုင်ငံมาออทิตะนายสังหาดอลลาร์ยาเราแต่ออทิตยาเราป่ะเนาะอาชีพกันล่าจาตัวมีผิดเนี่ยตําแมตําแมชัดป่ะนิวยอร์กซิตี้มาเลยตําแมชัดก็ตะนาย 55ดอลลาร์เนี่ยโซลูชั่นนาย50ส่วนบลาอยากมั้ยตะหลอบบลาอยากมั้ยหลุตั้วจี้ป่ะเนาะแล้วตะชั่วจะတော့ลงดิยังลงจ๋าเลยตรงลีกูหลอกลงနိုင်เนี่ยหลุดิแลရှိတယ်ပတ်စံအရန်ကိုရှာတဲ့หลุดิရှိတယ်လုံနိုင်တဲ့หลุดิပေါ့เนาะလုံနိုင်တဲ့หลุดิလုံကြတော့ပေါ့အဲ့လိုအိတ်တာတွေလဲမြတ်ဘက်တွေဆိုလဲအိတ်ဘဲနဲ့ညာလုံတွေလဲလုံ ပြောရဲစကားပထမတော့တိတ်နားမလဲမရှင်းဘူးကွာဒါပေမဲ့ဟိုတနေ့ကအဲ့ဒီအမျိုးသမီးနဲ့တွေ့ပြီးတဲ့နောက်ပိုင်းမှာတော့ကျမနည်းနည်းလေးတော့သဘောပေါက်သွားတယ်သူတို့မေးချင်တာတွေမေးမယ်ပြောချင်တာတွေပြောပါမယ်ပြီးရင်ဆက်စုချင်တိုင်းဆက်စုပါမယ်ပြီးရင်သူတို့အကြောင်းမေးတစ်ခုမှမပြောပြဘူးဟိုကိုနားမလဲလို့မေးဖို့နေနေတာတာလေးသူတို့ကိုဘယ်လိုလာလဲဘယ်တော့ရောက်တာလဲကြာပြီလားရောက်တာအမအကြာပြီလားဘယ်လောက်က
ဖြေဦးတော့ဖြေဦးအဲ့ဒါကိုကျမနားမလဲတာเนาะကိုကရိုးရိုးလေးမေးတာလေကိုကဘယ်လောက်ကြာပြီလဲမေးရင်ကိုက almost 2 years လीเนาะနှစ်နှစ်နီးပါးရှိပြီလေဒီကိုရောက်နေတာဒီလိုပဲဖြေလိုက်လွယ်လွယ်လေးကိုဘာများခက်လဲသူ့ကိုလည်းအဲ့လိုမေးတာသူကလည်းဘယ်လောက်ကြာပြီဖြစ်ဖြစ်ဘယ်လောက်ပေါ့เนาะသူရောက်တဲ့တက်တန်းလေးကိုပြောလိုက်ရင်ပြီးနေတဲ့ကိစ္စဟိုဘယ်လိုပြောမာယာတွေများနေ twist တွေများကြီးကျမလည်းအဲ့မာယာတွေ twist တွေကိုနားမလဲတော့ခတ်တာပဲကိုယ်တဘောယူလေးနဲ့ပြောလိုက်တာဟိုတဘောယူလေးနဲ့ဖြေလိုက်ရင်ပြီးတော့ပြီးသွားမယ်ကိစ္စကိုမဖြေတော့လေကျမဘာကြောင့်မဖြေရလဲဆိုပြီးတော့အဆန်းပြတ်ဖြစ်သွားစေတာပေါ့ရိုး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 တာမန်ကိစ္စလေးကိုစမ်းစမ်းပြတ်ပြတ်ဖြစ်သွားအောင်သူကဖန်တီးလိုက်တော့ကျမ surprise ဖြစ်သွားတာအန်အော်ဝါတာဘာကြောင့်အဲ့လိုမျိုးဖြေရတာလဲပေါ့ငါမေးတဲ့မိကုံကဘာများစမ်းပြသွားလို့လဲအမဒီရောက်တာဘယ်လောက်ကြာပြီလဲလို့မေးတဲ့တခွန်းလေးမေးတာတော့မဖြေဘူးအဲ့ကျမနားမလဲတော့အဲ့ဒါကလည်းတူမို့လို့ဖြစ်မှာပေါ့နော်။ तू နဲ့တွားတွေ့လို့တူမို့လို့ဖြစ်မှာပေါ့။ तू ကလည်းဘသူလဲတော့ကျမလည်းမသိဘူး။ဟိုနည်းနည်းတော့အသက်ကြီးပြီ။ဟိုဘယ်လိုပြောမလဲ။အသက်တော့ကြီးပြီဆိုတော့အထဲမှာတော့အဖွားကြီးတော့မဟုတ်သေးဘူးပေါ့နော်။ကျမတို့တော့ကြီးရယ်ပေါ့။အသက်တော့ကြီးနေပြီ။သူဒီနိုင်ငံကိုရောက်တာတော်တော်ကြာပြီဖြစ်လို့လည်းနေမှာပေါ့နော်။တော်တော်ကြာပြီဖြစ်ပြီးတော့အင်္ဂလိပ်စကားမပြောတတ်တဲ့အခါကြတော့လေ तू ရှက်လို့လည်းဘယ်နှစ်ကြာပြီလဲဆိုတော့မပြောတာလည်းဖြစ်ချင်းဖြစ်မှာပေါ့နော်။โอ้ตวยเมย์ซอนเนาะกูตวยน่ะกูตวยลุยาเลยเหรออ้ายบ่เนาะตูไม่ผีတော့กูมาตวยจินน่ะไอ้ชอบตวยတော့ดาบ่เออแต่แม้แล้วตู่เจ้าเนี่ยตูบ่กูแลใส่ม่วนซาบ่อูดิเนาะだใบแม้ดีโลเมโกမျိုးလေးเมด่าတော့ไม่ผีဘူးဆိုတော့จม่าเอ็งยောက်တော့จม่าตังเงินจิ้งของจม่าเปาะปะတော့ดิเอ้ดีโลเว้ยดีอ่ะไอ้ลุမျိုးนี่ရှိတယ်บ่เนาะอะกูเจ้าเมย์เลยตึกไม่เปาะเน่ไอ้ลุမျိုးนี่ตื่นน่ะတော့ရှိတာบ่เนาะဒီနိုင်ငံမှာဘိုးတွေအင်္ဂလိပ်နိုင်ငံပေါင်းမြောက်များစွာလူမျိုးပေါင်းမြောက်များစွာရှိတယ်။သူတို့တွေက simple live သူတို့တွေကမင်းအဖြေလိုက်တာပဲ။သူတို့ကြောင့်သိကျင်လဲဖြစ်လိုက်တာ။ကျမကလည်းဒီလိုမျိုးမင်းအဖြေကိုယ်လာမင်းလည်းကိုယ်လည်းဖြေလိုက်တာပဲ။ဘာအကြောင်းကြောင့်များ twist တွေ turns တွေလုပ်နေဦးမှာတော့။နော်။ပမာတိုင်းလောက်တာတော့မဟုတ်ဘူးနော်။ချို့တချို့တော့ဒူးများအဲ့လိုလေးလောက်တဲ့ပေါ့နော်။အဲ့နဲ့ကျမရဲ့ဒီနယူးယောက်မှာရှိတဲ့တချို့တငယ်ချင်းလေးတွေကလည်းကျမကိုတင်နာပြတာလေးတွေရှိတာပေါ့ကိုကဒီနိုင်ငံနဲ့တိတ်ပြီး family ကမဖြစ်သေးတဲ့အခါကျတော့ဒီနိုင်ငံရဲ့သဘောတော်ကအကျိုးအကြောင်းလေးတွေကိုကျမကိုအဲ့လိုမျိုးပေါ့ရောက်ခါစားလို့တင်ပေးတာလေးတွေရှိတယ်အဲ့ဒီမှာလည်းသူတို့ပြောတာပမာနဲ့မပေါင်းနဲ့ပမာဖြစ်ပြီးပမာနဲ့မပေါင်းနဲ့ဆိုတော့ကျမအဲ့တော့ကသူတို့စကားတွေနားမလဲဘူး lesson တွေခံရတယ်ပညာတွေပေးကြတယ်တဲ့အဲ့လိုမျိုးပြောတယ်ဘလို့ပညာတွေပေးလိုက်တော့ကိုလည်းမခံရသေးဘူးတော့မသိဘူးပေါ့နော်သူတို့တွေကမှသူတို့တွေကတော့နှစ်ပေါင်း20တောက်ဒီမှာနေဘူးသွားပြီးတဲ့လူတွေဖြစ်တဲ့အတွက်ကိုဟိုအကျိုးအကြောင်းတွေအကုန်လုံးနားလဲသဘောပေါက်နေတာပေါ့နော်ဘယ်သူကောင်းလဲမကောင်းလဲဘယ်လိုလူမျိုးပါလဲဒါပေမဲ့လေ तू ခံခဲ့ရတယ်ဆိုတော့လေ तू ကြုံခဲ့တဲ့လူကလည်းအဲ့လိုအမျိုးအစားဖြစ်နေလို့နေမှာပေါ့နော်ဒါပေမဲ့တော်တော်များများကဗမာဆိုပြီးတင်းကြုံပြောကြတယ်ပေါ့နော်ဗမာတွေဆိုပြီးလက်ညှိုးထိုးကြတယ်အဲ့လိုမျိုးပေါ့ငခုံးမတကောင်ကြောင့်တလေလုံးပုတ်ဆိုတာမျိုးတွေရှိရလေအဲ့လိုမျိုးအမှုပညာလောကမှာလည်းအဲ့လိုပဲတူတလေမကောင်းတာမျိုးလေးတွေရှိခဲ့တယ်ဆိုရင်ရှိနေတယ်ဆိုရင်အကုန်လုံးတိမ်ကြုံပြောခံရတာလေနင်တို့နုပညာသမားတွေကဘာဖြစ်တယ်နင်တို့ကဘာတွေလုပ်တယ်ဘာဖြစ်တယ်မကောင်းဘူးဘာစုံနေတာဟိုး my god ဒါပေမဲ့တခုရှိတာလေတူတယောက်နဲ့ပဲဆိုင်တယ်ဒီ personal နဲ့ဆိုင်တဲ့အကြောင်း personal နဲ့ပဲပြော
Tengah jam dia orang restoran ni, lumiu temu long, tiga hari dia orang lumiu pita orang, no, aku cakap ramu tengah dah ubah. Cuma soalu beramah dia orang masih, lu personal ni ber, tu dia tu ni ber, tu dia ni ber sign ni, no, tu makau na tu ni ber sign ni, cakap lu ni bapa sign, lu dah makau na mampu dah, kau dah mula. Kalau lu dah makau, so tengah jam dia orang soalnya cuma macam, kalau green card gua belum lebih jalan ni lu, green card gua baca, belum pengsan ni ni jaga ni lu, yang ni mili dia lah. ในงานโอ้นัทท้องสตองกระเดกอ่ะบ่เนาะที่เปอร์ฟอร์แมนซ์เราเนี่ยเว้นนัททัดดาลีดีสิเกเรไอ้ข้าจะรอจะมากันนัททองสตองกระเดกอ่ะอเมริกาในงานเนี่ยยินดีเกเรบ่เนาะไอ้ยินดีพี่เอานำไปมาจะมากันเปอร์ฟอร์แมนซ์ที่เนี่ยลิงก์อ่ะกันเราลาเก็บบุเลยอเมริกาเปอร์ฟอร์แมนซ์ เพียบเยี่ยบบ่เนาะเพียบเยี่ยบเราเนี่ยลิงก์อ่ะกันเราอยากบุเลยจะมาคุยกับเราสติ๊กเตอร์เนี่ยนี่เลยสรอกรีนก็เนี่ยนี่ละบ่เนาะกรีนก็กับพี่ทำเอาซองใส่ยาบีโซลูชันยังตัวนั่นเนี่ยตัดแต่งไม่ยังปีละบ่นั่นเนี่ยตัดแต่งปีตัวเรามาไอ้ตัดแต่งกงน้อยบีโซลูชันยังมาเก่งเงี้ยเท่าไรหรอมาตัดแต่งตัวเราบ่เนาะเราดูได้จริงตัดแต่งตัวบีโซลูชันเซนเนี่ยตัดแต่งตัวเราบ่เซนเนี่ยตัดแต่งตัวบีตัวบีโซลูชันยังกูว่าซิติเซนลูชันเ
ဆိုလို့ရှိရင်လည်းနောက်ထပ်တက်တန်းစနစ်စနစ်ထပ်တိုးပေးတယ်ပေါ့နော်သူတို့အဲ့လိုသဘောမျိုးပေါ့အဲ့တော့ခုကကျမတို့ first time 10နှစ်မှာကျမတီးရှိနေတာလောလောဆယ်အကြုံဘူးတဲ့တချို့အတိမိတ်ဆိုတော့မဟုတ်ဘူးပေါ့နော်မတိဘဲနဲ့ကိုမေးတာတိလည်းမတိဘဲနဲ့ကိုတိချင်လို့မေးကြတာပေါ့နော်အဲ့တော့ green card ဖြစ်အောင်ဖန်တီးလို့ရတဲ့နီးလန်းနေရတော့ရှိတာပေါ့နော်အော် refugee လောက်မလားrefugee နိုင်ငံရေးခိုလုံတာပေါ့ဘယ်လိုပြောမလဲအဒုက္ခတယ်ပေါ့နော်ဒုက္ခတယ်အနေနဲ့နိုင်ငံကိုခိုလုံခြင်းနဲ့အနေနဲ့ရှောက်မလားအဲ့လိုဆိုရင်လည်းအ green card ဖြစ်အောင်လုပ်လို့ရတဲ့နည်းတစ်ခုပေါ့နော်နောက်ပြီးတော့ immigrant အဲ့လိုလုပ်မလားပြီးရင်ဒီမှာရှိတဲ့လူတရားရောက်နေလက်ထပ်မလားမင်္ဂလာဆောင်ပြီးတော့green card ဖြစ်အောင်ဖန်တီးမလားနောက်တစ်ခုက investment investment နဲ့ဒီနိုင်ငံမှာကိုက green card ရအောင်လုပ်လို့ရတာလေအဲ့တော့ green card ရအောင်လုပ်လို့ရတဲ့နီးတွေကသူ့အနေနဲ့သူတော့အမျိုးမျိုးရှိတာပေါ့နော်အဲ့ဒီထဲမှာကျမကဘယ်လိုနီးနဲ့ green card ရအောင်လုပ်ထားလဲဆိုတော့ကျမ investment နဲ့ green card ရအောင်လုပ်ထားတယ် investment နဲ့ green card ရအောင်လုပ်ထားတာဖြစ်တဲ့အတွက်ကို titan တင့်တော်တော်တို့သတ်မှတ်ချက်တွေအထဲမှာရှိတဲ့သတ်မှတ်နှုံးထားတွေအတိုင်းပဲ investment တစ်ခုကိုလုပ်ရတယ် investment တစ်ခုလုပ်ပြီးသွားပြီဆိုလို့ရှိရင်ကိုလုပ်တဲ့သတ်တမ်းကိုကိုလုပ်တို့သတ်မှတ်ထားတဲ့ပမာဏငွေကြေးပမာဏပေါ့နော်အဲ့ဒီ amount တစ်ခုနဲ့ investment လုပ်ရတယ်အဲ့တော့ investment တစ်ခုကိုကလုပ်ပြီးသွားပြီဆိုလို့ရှိရင်9နှစ်အတိုးမရပဲနဲ့အပ္ပစံတွေကို investment လုပ်ရအဲ့တော့9နှစ်သက်တမ်းပြီးသွားပြီဆိုရင်အဲ့ဒီ investment လုပ်ထားတဲ့ပ္ပစံတွေကိုပြန်ထုတ်ယူလို့ရတယ်ဒါပေမဲ့အတိုးတစ်ပြားမှမရဘာကြောင့်လုပ်လဲဆိုတော့ green card ဖြစ်ချင်ဒီနိုင်ငံရဲ့ green card ကိုလိုချင်လို့ကျမ investment နဲ့ green card လုပ်လိုက်လုပ်လိုက်ပြီးသွားတော့အခုငါနှစ်ကလည်းမကြံခင်ပြည့်တော့အဲ့ချိန်ကျရင်ကျမရဲ့ investment လုပ်ထားတဲ့ပတ်စံတွေကိုထုတ်ချင်ရင်လည်းပြန်ထုတ်လို့ရတယ်ပြန်ထုတ်ပြီးတော့ကိုယ့်အကတခြားစီးပွားရေးလုပ်ငန်းတစ်ခုခုမှာထပ်ပြီးတော့ investment တွေထပ်ဖြည့်လိုက်လို့ရတယ်ပေါ့နော်အဲ့တော့သိချင်လို့မေးတဲ့သူတချို့ကျမကနေပြီးတော့ဟိုအကျိုးကြောင့်လေးပြောပြတာတူတူတယောက်မကောင်းတာနဲ့ပဲအားလုံးအသိဉာဏ်ကြီးပြောတာမျိုးတွေအဲ့လိုမျိုးတွေခဏခဏပေါ့နော်ကြုံရတယ်ကြားနေရတယ်ကျမကြံပြည့်ချင်တာတစ်ခုကတော့အဲ့လိုဗမာတွေဗမာတွေအမတွေနဲ့မပေါင်းနဲ့ဆိုတဲ့ဇကားကိုသုံးမဲ့စားပေါ့နော်လူကြည့်ပေါင်းဆိုပြီးတော့ပြောတာမျိုးလေးဆိုရင်တော့အဲ့ဒါလက်ခံလို့ရတယ်လူကြည့်ပေါင်းတော့ဆိုတာမျိုးလေးဆိုရင်တော့ဒါက make sense တယ်လीတဘာဝကြာလीနော်အဲ့လိုမဟုတ်ပဲねဗမာတွေနဲ့မပေါင်းနဲ့ဗမာတွေနဲ့ဘာတော့မပတ်သက်နဲ့ဗမာတွေကအစ်မကောင်းဘူးအဲနေလဲဗမာပဲလीနော်ကိုလဲဗမာပဲဗမာတွေအစ်မကောင်းဆိုကိုကိုတွေလဲပြောတဲ့လူကလဲဗမာပဲဖြစ်နေတယ်နေတို့လဲအစ်မကောင်းဖြစ်သွားပြီအဲ့လိုပြောပေါ့သူများကိုပြောချင်တာ ਨੇ ကိုယ့်ကိုယ်ထိလို့ထိမယ်မသိပဲ ਨੇ အဲ့လိုပြောနေတဲ့စကားလုံးတချို့ရှိတယ်ပေါ့အဲ့ဒါကြောင့်မလို့အဲ့လိုမပြောနဲ့ပေါ့နော်အဲ့လိုပြောတာကမသိတော့ဘူးပဲလူတိုင်းကလူကြည့်ပြီးပေါင်းကြတာပဲနေနော်ကိုပေါင်းချင်တယ်ကိုပေါင်းလို့သိတော့မယ်ကိုနဲ့ကြီးကြင်မယ်သားဇာတာဖြစ်နိုင်မယ်လူမျိုးဆိုရင်တော့ပေါင်းချင်ကြတာပဲနေနော်အဲ့လိုကြီးမကြိုက်ဘူးသားဇာတာဖြစ်နိုင်မယ်ပုံမပေါ်ဘူးဆိုလို့ရှိရင်တော့သူမှမပေါင်းချင်ကြဘူးလေဒါသဘောပါကြကြလေးကိုပဲပြောပြတာအဲ့တော့ကျမလည်းဗမာတွေကိုတွေ့ရင်ပေါင်းပါပဲဒါပေမဲ့လူကြည့်ပြီးတော့ပေါင်းရမယ်ဆိုတာလေးတော့နားလည်ပါတယ်ဒီအဲ့စကလုံးအုံလုံးလေးဆိုတော့လက်ခံတယ်နော်ဗမာတွေနဲ့မပေါင်းနဲ့ဆိုတာမျိုးကတော့
မပြောတင်ပါဘူးအဲ့စကားမျိုးကျွန်မလည်းမကြိုက်ဒါပေမဲ့ကျွန်မဟိုတနေ့ကတွေ့လိုက်တဲ့ဗမာမျိုးသမီးအမကြီးကတော့မပေါင်းတဲ့အမျိုးသမီးတယောက်ထဲမှာပါတာပေါ့နော်အရန်ပြုတ်ဝက်စမ်းကြယ်လုံးအကြီးတယ်တာမန်ရိုးရိုးသားသားလေးနေတိတ်ကောင်းပဲဒါပေမဲ့လူတွေကအဲ့လိုဘာကြောင့်လဲမသိဘူးသူတို့လည်းခံရလို့လည်းဖြစ်မှာပေါ့ဒါပေမဲ့လည်းခုမှစတွေ့တဲ့လူတယောက်ကိုသူကြတော့မေးချင်တာတွေအများကြီးမေးသွားပြီးတော့နော် how long have you been here ဆိုလို့ရှိရင်ရိုးရိုးတနန်လေးက almost 2 years almost 1 years နော် almost 10 years တခုခုဖြေလीနော်တော်ဆိုသူမဖြေချင်သူများကိုလည်းလာမမေးနဲ့ဒီသူများမေးကုန်းနေကနက်နက်ချွတ်ချွတ်တွေအကုန်မေးပြီးတော့သူမသိတဲ့အကြောင်းအရာတချို့တောင်ကျွန်မပြောပြလိုက်ရသေးတယ် EB5 ဆိုတာဘာလဲဆိုပြီးတော့မေးတာဗီဇာနံပါတ်ကိုပြောတာအဲ့တော့ तू နားလည်းမလဲအကြောင်းလည်းမကြားဘူးတဲ့ဘယ်တော့မှအဲ့ဒါမျိုးမကြားခဲ့ဘူးပေါ့နော်အဲ့မကြားခဲ့ဘူးဆိုကြတဲ့ဟိုက तू ကအဲ့နီးမဟုတ်တဲ့တခြားနီးတစ်ခုခုနဲ့ပေါ့နော်ရလာတာဖြစ်မှာပေါ့အဲ့တော့လူကြီးပေါင်းဆိုတဲ့စကားတိတ်ပြီးတော့မှန်ပါတယ်ကျမကနောက်ဆိုလူကြီးပေါင်းမှာတော့ပဲရှင်း